အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ CIE ရန်တိုင်းထွန်းရဲ့ခုနှစ်သားသမီးများအတွက်တပတ်စာပို့တော်တော်ပေးရင်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ16ရက်3လမှ31ရက်3လအထိတပတ်စာနှစ်ပတ်စာတဲတော်ပေးရင်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆိုင်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe နဲ့ပြီးအားပေးသွားကြပါခင်ဗျာအလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားဖို့မမေ့ပါနဲ့နော်ကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့နှစ်ပတ်တာတဲတော်ပင်ဒီဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ပထမဆက်လက်နားဆင်ရမှာကတော့စနေသားညညအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပေးသွားကြပါခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးလို့တဲ့နည်းနံလေးတစ်ခုကတော့စနေသားသမီးများပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုမှာအပရိသတ်သမီးရှင်များခုနှစ်သားသမီးများထက်ကစနေသားသမီးများအားလုံးကိုယ်စိတ်နှဖျားချမ်းသာတော်မူကြပါစေဆရာရဲ့2023ခုနှစ်မတ်လ20ရက်ဒီမတ်လ16ရက်နဲ့မတ်လ20ရက်ဒီမတ်လ20ရက်ကျော်ဒီမှာကန်ချမှာကန်အပြောင်းလဲနဲ့မတ်လ31ရက်အတွင်းမှာဖြစ်ပြောင်းမှာကန်ထူးခြားမှုစာတာဆက်ဆက်တာအခိုင်မှာဆိုရင်20ရက်ကျော်ရင်ငွေကြေးကိစ္စအောင်ရမယ်စီးပွားရေးပိုင်းအစဉ်ပြေမယ်21 22 23 26 29အထစ်20ရက်ကနေ29အတွင်းမှာစနေသားသမီးများနဲ့ငွေနာငွေစည်းပွားငွေအခြေကိစ္စရက်တွေအဆင်ပြေလိုက်ထူးထူးခြားခြားပွဲစားလုပ်ငန်းပွဲတဲတာကအယောင်းဝယ်လုပ်ငန်းတွေရောင်းရွေးဝယ်ကိစ္စရက်တွေအောင်မြင်မယ်ကြမ်းကြာနေတဲ့ကိစ္စရက်လည်းကြော်လွှားနိုင်မယ်ငွေအခြေကိစ္စရက်တွေအခက်ခဲဘေးကျနေတဲ့ကြုံနေတဲ့ကိစ္စအောင်မြင်သွားလိုက်မယ်အောင်မြင်ရပါလိမ့်မယ်အတိတ်ထံဝင်ပေးပါပူတိုကောင်းမှုဆောင်ရွက်ပေးပေးပါ20ရက်နဲ့29ရက်ကလေးမှာငွေမင်းငွေတက်ငွေလက်စမ်းနေအောင်မြင်မယ်ဆိုပြီးစာတာမှာဖော်ပြနေတယ်တန်နင်းငွေတွေချုပ်မယ်မိသားရတဲ့အခုအပြောင်းမှာစနေသားသမီးများအတွက်ကကန်ထူးမယ်နေကုန်ပိုင်းမှာကန်ချာမှာဖေးမဆောင်ချောက်မယ်ကန်ထူးပါစေဆိုပြီးစာတာကဖော်ပြနေတယ်မတ်လ20ရက်နဲ့29ရက်အတွင်းမွေးဖွားစာတာရှင်နေမွေးနေ့ရှင်နေအတွက်လည်းကန်ထူးညံထူးမယ်ပေါ့ဗျာဥတုကန်လည်းထူးကြမယ်လုပ်ငန်းရေးအဆင်ပြေမယ်အူခေါင်းနဲ့ပတ်သက်တဲ့ကြားမိုင်းနဲ့ကယူဆရမယ်ခေါင်းအုံနာခေါင်းခဲတာခေါင်းကြိုက်တာအန်ဒေရဲ့ကြုံရတတ်တယ်အူခေါင်းနဲ့ပတ်သက်ပြီးကယူဆိုင်ပေးရမယ်ထိကြိုက်နာကျင်နာတွေကြုံတွေ့ရတတ်အန်ဒေရဲ့တွေကြုံပေးပါစေဆိုပြီးတော့ဖြစ်ပေါ်တယ်ခေါင်းအုံခေါင်းခဲခေါင်းကြိုက်နေထိုင်မှာကောင်းဖြစ်တာအိယာမှာထားနိုင်တာတွေကြုံတွေ့ရတတ်ပါတယ်အစာမာတာခေါင်းအုံခေါင်းခဲခေါင်းကြိုက်တာတတိထားပိတ်ဖို့တတိပြုတ်ပိတ်ဖို့စနေနဲ့မြတ်တာရက်ခပြားစေအိမ်တော်ကြီးအဆင်ပြေတယ်။ตาကြီးတမီးကြီးကောင်းတယ်။တမီးကြီးစားအကြီးအဆင်မပြေတဖို့နားလည်းမှုလွယ်မှာတတ်တယ်။ကုသကံတို့ထူးခြားကြုံတွေ့မတ်လ16ရက်ကနေမတ်လ31ရက်အတွင်းမှာစနေသားသမီးကံကြာမှာကန်စတာဂျိုစီဂျုံနဲ့မကောင်းတော့ဘေးဆိုရန်ဆိုအန်တဲ့ရက်တွေကင်းစင်ဝေးအောင်စနေနေ့တနေ့တော့တရက်တော့နေ့မှာမပြတ်မှတ်ကွက်ခင်မင်းတော်မိတ်ဆွေယဟန်တန်ကတဏှာဖြစ်ဖတ်တိလာရှင်ဆရာလေးတို့အမွေးတိုင်းထုတ်မပြတ်မကွက်လှုပ်ပေးပါအမွေးတိုင်းထုတ်ကလေးလှုပ်ပေးမယ်ကုန်တဲ့ရင်ကြော်စောမယ်စိပွားကံကောင်းမယ်ပျော်ရွှင်စရာတွေဖြစ်ပေါ်လာမယ်အညံ့နေထွက်သွားမယ်ကုသကံရေးတဲ့ကောင်းမယ်ကြဒနာကိစ္စရက်တွေအတော့အတန်အေးချမ်းတယ်နန်းနယ်လေးဘေးချမ်းနံချကိစ္စရက်တွေလည်းအလိုလျောက်ပြက်ပြက်သွားမယ်ပေးစရာကန်းစာငွေကြေးကိစ္စရက်တွေလည်းအောင်မြင်မယ်စောက်လို့ရကုန်ပစ္စည်းတွေအယောင်းတွင်ချက်မဲ့စနေသားသမီးများအကျိုးထူးပါလိမ့်ကုသကံတော့အောင်မြင်လာပါမယ်လိုအပ်တာများမတိနာမလဲတာများရှိခရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့၃ညာကို၄၅၃၃၄၇၇၅၆၄၅၆၅၅၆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 ၅ကြမ်းကြမ်းမှာမှာချမ်းချမ်းသာသာသွားလန်းတာလာလန်းတာရဖြောင်ပြူပါစေ။ဇာတိနာကနေအထုဆုံးမောကဆူတောင်းမြတ်တာပို့တာအပ်ပါလေ။
မင်္ဂလာပါဆရာမိတ်ဆွေများအားလုံးကြားမှာချမ်းသာကြပါစေ။ Like and Share ပေးတဲ့မိတ်ဆွေများလည်းအထူးကျေးဇူးတင်ပါတယ်။ကြည့်ရှုအားပေးတဲ့မိတ်ဆွေများလည်းအထူးကျေးဇူးတင်လျက်ပါ။မင်္ဂလာပဲနော်။ကျွန်တော်ရဲ့မင်းသိန်းက channel အားဆိုဒီဟောတဲ့ကဘုရားပြည့်ပြဆက်မှုတွေကျေးဇူးများကြီးတယ်ဗျာ။ဒီကနေ့ဘာသာဘာလို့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 ဘယ်လုံးသွားကြပြီတော့ဘွားတော်ရှင်ကြီးအဘအုပ်ဒီမျိုးလည်းဘာလို့လဲကြာပြီတော့မနေ့ကရမီးရတော့ကျွန်တော်ကိုစားရကိုစားနေမင်းရတော့ကျွန်တော်ဧဇာရနေမင်းရတော့ကျွန်တော်ဇာဇာရနေမင်းရတော့အတွင်း39မင်းပြန်သွားလာမင်းစားတော့ဘုရားဘာနမင်းများတော့မကြည့်မလို့ဒီတော့တပိတ္တမေဖို့ဒီပေါင်းတော်လည်းကောင်းမိစားပါစေနဲ့ပေါင်းတော်လည်းကောင်းပူဆောင်နေအင်းဆောင်နေချမ်းဆောင်နေလမ်းဆောင်နေရက်ဝဲဆောင်နေရောဆောင်နေမြူဆောင်နေတောဆောင်နေတောင်ဆောင်နေရုပ်ဝဆောင်နေဘုံဆောင်နေအာဂတနဲ့အစရှိတော်နဲ့မြန်နေတကွာအာနာကိုဆောင်ရလည်းရှိတော်သာဆောင်နေမင်းဒီပါနဲ့တကွာနဲ့သူသတင်းဇာမင်းရတော့ကောင်းရဲ့စင်မမြရတော့ကောင်းဒီလိုပြည့်ရှင်မြရတော့ကောင်းအဘဘူအဘဘူမျိုးကလည်းရင်းစတော်ကြတယ်ဆရာကြီးကဆရာကြီးဆရာကြီးဆရာပွင့်စားကြည့်တော့ဖျောက်ဖို့ဘုကိုဆိုရင်ပေါင်းတော့လည်းကောင်းမေးကြတယ်မေတော့မင်းနဲ့ကလိုက်မေတော့မင်းဘဝမေတော့မင်းမေတော့စားကြည့်တော့မေတော့ပေါင်းတော့လည်းကောင်းဒီပေါင်းတော့လည်းကောင်းတဲ့ကျို့ဘူတော့တဲ့ကျို့မေတော့ပေါင်းတော့သက်နေရှင်လေးပေါင်းတော့လည်းကောင်းကျွန်တော်ချင်းမြို့တော်ချင်းနေပိုင်ရှင်ကွဲ့မှရှင်ပေါင်းတော်လာကောင်းလူပြီကျွန်တော်တို့မိရေပြောင်းတော်များဆက်ရောကွဲ့မှရှင်ရလာကောင်းဤဖို့တော်ကလည်းမိရေလာဘုံမျိုးဝင်ရှင်ကတော်ပေါင်းတော်လာကောင်းအကျွန်တော်ဒီကွာတော်တို့များကြခင်အမြာကူတို့ပြေလို့ပါဤတန်းမြို့တော်ခေါ်တော်မူကြပါခင်ဗျာဤသောပြုဝါမြေပေါ်ညာငိုကြည်သားမြေကောင်းမြို့တော်မှာကကြီးသားကြီးရဲ့ရှင်မင်းမိခင်နဲ့ပါခင်နဲ့ဝါရကြပါစေအမြတ်ဝီမင်းသမီးစာရခါရကိုဆောင်းနပ်ပြီလေကိုဆောင်းနယ်လည်းမလက်စရာပြုဟိုင်းမိရဇင်ညာဇာသမဘူဝါကစာယမစာဒီဝါရခအိညာဝုံမာဒီဒီဝါဝိဇာဇာအကသာစုဘုံမစုရုပ်ကစုံနဲ့အထူးမကြီးအမြတ်ပေါ်ညာကုသလာကိုရကြပါစေအမြဝေဟိတပိသသာသတ္တဝါဟောနန္ဒလောကအနန္တတွင်ပြပြစင်္ဃသတ္တဝါသောဘုရားနေဝေနန္ဒတရှိသူရှိကုန်ပါမြားစွာလုံးစုံဘုံလုံးစတိဖြစ်အမြဝေနရဟုအမြကုသောပေဟုလောဓုပုသလဤဘုံမြတ်ကိုအမြကြရည်ဖြစ်စေသောဝါသောငရေမိဘနုသီလာပြည့်စုံသည်မှုရည်စေသောအားလုံးကြရမြအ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 ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြရမြအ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 ယူတော်မူကြပါကုန်လောသာဓုသာဓုသာဓုအမြကြရပြီအားလုံးကိုလည်းပါကြမှာကြရခြင်းဉာဏ်ဖြစ်ကြပါသည်ရောအမြကသိင်းဘေးကသိင်းကြီးရပါသည်ရောစေတော်ရင်ကိုပါလူရာဆန္ဒပြုဝါနိုင်ကြပါစေ။